Lahaga Badalawiya Baduma Bhavya Radhasaga Huya Sandha Mandala Viya Duriya Mandala Viya Sa Upatadi Kadasi Ashoda Bhagua Vidadan Jebyanda Magadaga Dauda Viya Pengu Chimienga Dolakao Pengu Chimien Jebyani De Pengu Chimien Bungdanta Ajayla Kelanta Walahaga Badala Viya Tindai Shwaga Dolakao Tindai Ashwa Bungdana Kelanta Paduma Bhavya Brahma Javunga Dolakao Radhasa Gaviya Yathasabhi Honga Dolakao Sanna Manla Viya La Honga Dolakao Duriya Manla Viya Sanya Honga Dolakao Upadari Thilandai Taka Namai Thaymo Nirewe Dacho Awain Chene Salurat No Dacho Le Brahma Javan Abun Ayyamyo Adi Thilandai Taka Anabana mara tu ne tu cimoli ni nampai, tu kita di nampai jangan buat nenek jangan jauh mesti bawa bawa yang, na, osu ni kau jauh ini bawa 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 ni. Nampak ka osu mana je, je daya ayam, ni ka beramia ayam, tunga belai longi, beramia long tanda, je daya tanda, ni ka je daya tanda, ni ka Paramya long danda, longa balay long manda, tinta de, anabagga osu, no? Nabagga osu jaro, tima. Jana ne adweshi nire, vagun, jana ne adweshi re, vayoga lo, tina da de, soho, teta ne danjin lo, tina da de, tika vayo, nika teta ne danjin. Taka nabagga osu, no? Now, number ga osu jaro. Dejo dejo bukori ma belu tina da le lo mi. Chizwa da saulung jo mi bongdan da tina da le. Then, ka gange osu bo, no? Gange osu naba di. Gange osu naba di ma. Chizwa da saulung jo mi dan da tina da le. Dombo, panzainge do, naba ne, panzainge do tina da le. Number do, Konyo ke do, kena dade. Daga gange osu, no? No, no, gaji osu jaro. Dejo dejo bukuri ma, jebyane pengu jimien ke do, kena dade. Dejo jaro, jindai zloa lo, kena dade. Nambat ne ka, jebyane pengu jimien. Nambat ne ka, jindai zloa. Nambat ne jaro, brahma jaga. Nampak lejar, jadah sebiji, jadah bih lebih pungkra. Nampak ngajar, lawan danda. Nampak cakap, lawan danda, kena dade. Pungle do, osulik, ka osu, ka osu, ga osu, gaji osu. Air lu kaji lain, tu bobo, no? Air pungkra ni apa, kena dade. Habis ni dia mah segera siaran kan, ni lisa bi, semua sabu yang lisa ini dah, no? Jadi sabun ini dah ya dah tambah le tu, beku tu tu dah dah tu saje jawab di sini tu. Ikan apa beku nado makan kiri dah hot awak, ikan tu dah ubah hati dia hot eh. Ikan macam mahal di babari yang dia wujud hot awak ubah hati dia ha. Yang no tu tu, no? Yang no tu orang kami ada tu dah tak beku, jauh terasa ni le, terasa biru tanya ni tengah mah. Yano dhvaka meji re, shimphiya. Dito dhanko yupa buzo ni re, shimphiya nyanehma, dito dhaha velo thimye laadre, meji. Meji re, shimkhama. Eri yahando ka velo gyambi phi re. Maisham maha di babariya nadi viya houdawa upa thadi. Maisham phiya dhvi doye adi nyane maha di jidwa da babariya nadi viya. Tau ma si sin yue la de mi ghe to ho da wa pi yue upa ta di tini ba yi. Tau ma ga ni si sin la de mi ta ku lo ga di tong tang ku tvi lo ga tini re tu nyan le tin po, no? Na ta ku, aparo me siya e ga wa na ra di huya aparo acha ya na ba ka ro. Me siya piya da bhi ro ya ati nyan le e ga wa na ra di huya ta ku to to yi to dang ghe to.
ဟုတ်တော့ပါဖြစ်ဥပါဒတိဒီနေပါဣတိဤသောအာဟာရယောက်သာဤနောက်ယန္တဘမေကြီးလိုက်တော့တတိတော်ရဲ့ဉာဏ်နဲ့မှာတောတံလေးတစ်ခုလိုဤသုတ်တံကိုရုပ်ဖတ်ပူဇော်တဲ့အချိန်ကမှတောတံတစ်ခုလိုဉာဏ်နဲ့မှာသင်နေတယ်နော်နောက်တစ်ပါးကြတော့ဣညောမေရှာဧကောတိတိသာယောတာခတံဘနောဖလဖာရပရိဒါရုခောဝိယာတိ ဣညောအခြားတပါးသောယဟံကဣတိဤသောအာဟာရယောက်သားဖြင့်မေရှံဖျားတပိတော်ရဲ့အတိညာနှင့်ဧကောတခုသောတိပိသာယောဧသောအယိရှိသောသာခာတံဘန္တောတိကနေပြည့်စုံသောသာခာတံဘန္တောအခဲအယွန်းနှင့်ပြည့်စုံသောဖလဘာရပရိဒါရုခောဝိယအတိတိဟုသောဝန္တောဝဘောဖြင့်ဤနှင့်၍နေသောတိပင်ကဲ့သို့ဟောတဝါဖြစ်၍ဥပ္ပထာတိရှင်နေပါ၏ ဣတိဤသောအာဟာရောက်ထားလိုက်ညာဤနောက်တစ်ပါးမိလိုက်တော့နောက်တစ်ပါးကမေလို့လျှောက်ထားလေတပီတော်ရဲ့အတိညာနဲ့ပါဒီသူပင်အတိသုတ်တဟာတခုသောအမတန်အေးမြတဲ့အေးအဝါဒရှိတဲ့အခက်အရွက်တွေနဲ့ပြည့်စုံနေတဲ့အတိတွေပင်လုံးကျွပြည့်နဲ့နေတဲ့သူပင်ကြီးလိုပဲရှင်နေတယ်သုတ်တန်တခုနော်ဧတဟိတံဧကမေဝသုတ်တံတင်ညာနာနာတယနာနာတော်ဥပ္ပထာတိဘာကြောင့်ဒီလိုညာလဲ အကြောင်းလေးကဒါဒီအထူးချင်းချင်းအကြောင်းကိုဆိုပါတေတာဘိက္ခုနာတို့အားဧကမေဝတခုဓိတာလင်ဖြစ်သောတန်သုတ်တန်ထောသုတ်တန်သည်တင်ညာနန္ဒတယတင်ညာတို့ဤအထူးထူးသောသဘောရှိသည့်အဖြစ်ကြောင့်နန္ဒတို့အထူးထူးအပြင်ဥပ္ပထာတိဝိယအရှင်လာမြင်လာတဲ့ကဲ့သို့တင်ညာဤကွယ်ပြားကြနော်သုတ်တန်တခုတည်းကိုရုပ်ဖတ်ပူဇော်နေတဲ့အချိန်ကမှဒီဟန်တော်သုံးပါးရဲ့အတိညာမှာသင်္မြင်ပုံကြီးမတူတာဒီတင်ညာကွယ်ပြား အမှတ်တင်ညာလေးတွေကွဲပြားနေတယ်အဲ့ဒါကြောင့်ကွဲပြားတဲ့အတွက်ကိုယ်ကွဲပြားပြတဲ့ဒီသုတ်တန်နဲ့သုတ်တန်ရဲ့သဘောတွေကိုညာနေမှာသင်နေကြတယ်ဒီအာနာပါနကမ္မထာမှာလည်းဒီပုံစံတိုင်းပဲလို့ဆိုတာဒီဟောဧကမေဝကမ္မထာနာတင်ညာနာနာတယနာနာတောဥပ္ပထာတိတေဟောဤအတုဧကမေဝတခုဓိတာလင်ဖြစ်သောကမ္မထာနာအာနာပါနကမ္မထာတိတင်ညာနာနာတယတင်ညာဤထူးထွေးကွဲပြားသည့်ဤအဖြစ်ကြောင့် နန္ဒတော်အထုတို့အပြပြအပြင်ဥပ္ပထာတိသင်ရလာတတ်ပေ၏။သင်ညာကွဲပြားနေ။သင်ညာကွဲပြားတဲ့အတွက်ကြောင့်အထုတို့အပြပြသင်လာတတ်တယ်။ဘယ်လိုသင်ညာလဲလို့ပြီးတော့ဝိသုဒ္ဓိမေမဟာဒီကဆရာတော်ကဝိသုဒ္ဓိမေမဟာဒီကပထမအတွက်သံမျက်နှာ339မှာဖွင့်ဆိုထားပါတယ်နော်။သင်ညာနန္ဒတရားဒီနိမိတ်တုပဋ္ဌာနာတော်ပုဂ္ဂေဝ ဘုဒ္ဓတင်ညာနန္ဒနာဝိနန္ဒဝိဒဘာဝတော်တင်ညာနန္ဒတရားတိတင်ညာထူတဲ့ွယ်ပြမှုရှိသည့်အဖြစ်ကြောင့်ဟူဒီကာနိမိတုပဋ္ဌာနာတော်အာနာပါနနမိတ်သိသည်မှပဋ္ဌာယအစ၍ပုဗ္ဗအာနာပါနနမိတ်သိသည်မှပုဗ္ဗေဝါရှိမဲ့စွာ၌ပင်လျင်ဘုဒ္ဓတင်ညာနံဖြစ်ပေါ်၍နေကြကုန်သောတင်ညာတို့၏ နန္ဒဝိဒဘာဝတော်အထုတို့အပြပြသဘောရှိသည့်ဤအဖြစ်ကြောင့်ဒီအာနာပါနမထင်နမိတ်မထင်မိရှိပိုင်းလေးမှာဖြစ်ပေါ်နေတဲ့ပညာကွဲပြားသွားရင်နမိတ်ကွဲပြားသွားတယ်ဒါကြောင့်ကျွန်တော်တို့ကပြောခဲ့ပြီးပြီနော်ဒီနမိတ်အကြောင်းလေးကိုသိထားရင်တခြားတခြားယောဂီတွေမှာအန္တရာယ်နည်းနည်းဖြစ်တတ်တယ်လို့ဦးဇင်းပြောတာဒီစကားကြည့်သွားတာနော်ဟိုနည်းနည်းလေးပုံပြီးရှင်းအောင်ပြောနေပေါ့နော် ညောင်ခဲ့တဲ့နှစ်ပေါင်း29ခုနှစ်လောက်ကပဲဆိုကြပါစို့နော်ဦးဇင်းတို့ကျေးဇူးတော်ရင်ကာဏီသရောဖျားကြီးတက်တော်ထင်ရှားရှိတဲ့အချိန်ခါကဦးဇင်းတက်ချင်းလေးလို့ခေါ်မလားနော်အဲ့ဒီချင်းလေးကာဏီသရောဖျားထာမှာရောက်ကြည့်ဒီကမ္မထံဘာဝနာများသွားပြီးတော့ဤနာခံယူပါတယ်ဗမာတိအမတန်ကောင်းတဲ့တရားကကြီးတူဦးနဲ့ဆုံးတယ်တရားသိကောင်းတယ်တရားဖြစ်တဲ့ဆရာ ဘုန်းတော်ကြီးကလည်းအရှင်ဖျားသွားပြီးဒီတရားကြီးနဲ့တရားဆွေးနွေးကြည့်ပါတရားသိကောင်းတယ်ဆွေးနွေးလို့သိကောင်းတယ်ပြောတာနဲ့ဦးဇင်းကလည်းဘုသူတ္တရာကြီးလိုချင်တော့အကြိုက်ဖြစ်သွားတယ်တရားကြီးသွားဆွေးနွေးတော့တရားကြီးကလည်းအမတန်ယိုးသားတယ်ယိုးသားတဲ့အခါကျတော့သူ့ရဲ့တရားအထုတ်စီနေသူကအကုန်လုံးပြောပြပါတယ်ပြောပြတော့ဒီပိုင်းကြီးရောက်လာတယ်ဒီနမိတ်အပိုင်းရောက်လာတဲ့အချိန်ကျတော့သူကဘာပြောလဲတပီး
ုံချက်ချင်းပလဲလုံးရွယ်လုံးဖြစ်စေသူချက်ချင်းရွယ်လုံးအလုံးဖြစ်တယ်တပည့်တော်ဖန်ဆင်းလို့အကုန်ရတယ်ဟောဒါပြောတာနော်နမိတ်မပေါ်ပြီလေးမှာဒီလိုနမိတ်ကလေးဖြစ်ချင်တယ်ဆိုရင်စိတ်ကကြောင်းလိုက်ခံတယ်
नमी पौधा ब्यांग है कम ठेगा देखो वे अम्मा दिन्या कोई बेलो ले नीलो बलेलों सुरे अम्मा दिन्या येलों सुरे अम्मा दिन्या अजीन सुरे अम्मा दिन्या अडो सुरे अम्मा दिन्या नीलो अम्मा दिन्या ली ठेगा नमी मध्य में मध्यंगे मा कोई ब्यांग हो ची योगी देव ने दू मधु नीलो नमी के लिए ठेना काम आवे से इनमें बोला जाए पासिलो ने दिन्या भावना दिन्या जो चीन इनमें का तो कर ब्रह्मा से महोगु दिन्या बे नो कमेंटन ले जाओ दिन्या ब्रह्मा कोरन चले के चिंका मा अनबना कमेंटन ली ब्रह्मा को आयु युरे कमेंटन सीन मा मबाव दिन्या को आयु युरे सीन है मबाव भाजो ने इनमें ली भावना दिन्या जो क्यों बोला यार क्यों बोला यार एंड दिन्या जिन ही ए डां दिन्या निडां Tadama dinya nana daya nana da ubatadi di wedi da bam. Wido di me takra. Madama dua zame na niya kuna se koma sabyota. No? Iyo dan din bezwa. E dan ego me dan ayo nume di dinya zambawana dinya pien. Ma adja adjan sa akam ya pi. Dinya zambawana dinya jang ki. Dinya nidana bawana dinya hudo ajang yin si. Dinya babon bawana dinya li amon asa si. Tadama to jang. Tadama dinya nana daya toga do dinya guabya mushiri apyeja. Nana do atodo abyabya apyen. Ubatha di namay tenywe la dhyam chepeyi. Iti ito veri da bandhiya yi. Duga bhavana dinya jang chenye. Bhavana dinya jang chenye po nede. Dinya damyo chenye chenye chenye. Menya guabya yi. Namay le guabya pata. Menyaga maguab yahu yogi dunia itu. Namaila dunia itu. No? Ayo, di namaika, seloga bjoga seloga. Di baikma, namaik telami selosina, namaiku kezayam lah. Mekezayam, no? Namaiku dobi kezayam me selosina, dhamma saiku. Dhamma adido, kitan lo, kitan. Bhavana dinya jombo, kunengka bjoga da, kika isa, ho. Moya ada cemen di gani gani mula, jangan kira kong siago tu ya di anabana nama jang leon jisau ane, cosai lainnya. Demo selain minyak ane, cotha dulu, agonu tan leon, tulu ya. Dan nama ikut bang kezara. Kezara ini aja kan jaro, ganyak lah, lebih, kan no, moya ini nama ikut kezara dulu ya, no. Dan saya jenis lu jenis itu, di pungsa ane, nama ikut kezara lu ya, nama ikut doa buang lu, anabana mabama, jom sih lu, lu gak tuh ya, no. Kajau, yogi ga bodo da di nyana bisa lo jenna. Nenyali susan jenna sanda jira yogi sikai lo jenna. Jani akhina lede di sani ma jenna. Di zan java rong ha. Bayaan hai. Namai de duga amyobyo le gazawi lede sani da nabai. Khi kumpa da da. Oda mula. Nenyali susan jenna wo. Udha di madre do moa kiaro ite wa. Di leo ni suana padabi duna suli de jari akajara duga. Lalu tu aduh lagi, kena kamu ngayam jom malu yang gini kat dalam ni agak nalu kainar. Kainar sih kan jadi tu ber, hobo di sini ni tu leon ni kuda lagi tu kaji tu thoji. Tapi lo beri lagi thoji ni lo mungkin ni cuma di awal lagi thoji tu guru ini, guru ni ada tu cuma kita mabaji tu. Oh nama, dah tu dia tu nak lagi lo, lalu tu susah ni. Bodoh dah sih lah tu, ni bunga ni dia, wen haru langkiri mah, nak siapa yang tahu lah, kita ni, no? Dengan gua biar ni le, aduh, nama ini le, mew mew, kini yang cut. Kaca, ini yang mah, ini dah sah, ini yang mewa, ada darah mana saja, ini yang berada darah mana, ini yang ni way darah mana, oh, telur kat tu kebi, no? Ini dah sah, itu baru dulu ada darah mana, wilili ayam si dosa dan bawa nasi di ini yang mewa demi, ini yang mewa demi, dah sah dapat tadi. Vadadaramana uthali hliye ayam sire sita siri inyantam yodha chadvadadi. Numei dharamana anabana badibhaga numei go. Numei hliye ayam sito sita siri inyantam yodha chadvadadi. Ibaingaro badibhaga numei go thubyoni. No? Jane numei oga numei lete maare subhiti ka siyarokaro penthavare. No? Ito. Numei go ayam yunire sika. Sikha. Wele go ayam yure sikha. Sikha. Thale go ayam yure sikha. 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 Wele go, thale go, namai go, dongu longo ayam yure ne swa a.
မရှိဘူးဘာဖြစ်လို့လဲမျက်စိတမိတ်လျှောက်ပြအတွက်မှာစိတ်တော်မြင်ဒီမှာအကျင့်ကလေးတသိမ့်ဘက်ကဖြစ်ပြီးပြတ်နေတယ်လို့အဆိုရှိနေတော့ဝင်လေကသူကဖက်လေကနှစ်ခုပေါင်းမျက်စိတမိတ်မကဘူးနော်ဒါကြောင့်ဝင်လေကိုအာရုံယူနေတဲ့စိတ်ပေါင်းနေမယ်အကျင့်ပေါင်းစိတ်အရေးတွေပေါင်းများစွာဖြစ်နေဖက်လေကိုအာရုံယူနေတဲ့စိတ်တွေလည်းအကျင့်များစွာဖြစ်နေတယ်စိတ်တက္ကနာပေါင်းများစွာဖြစ်နေနော်ဒါကြောင့်အာနာပါနနမိတ်ကိုအာယုံယူနေတဲ့စိတ်တွေကလည်းစိတ်တက္ခဏာပေါင်းများစွာဖြစ်နိုင်ပါတယ်။ဒါကြောင့်ယတဟိဣမေတ္တယောဓမ္မနတ္ထိတ္တကမ္မထာဏနေဝအပ္ပနနာဥပ္ပဇရံဘာပုဏ္ဏတိယတအကျဉ်းယောဂဝဇရာပုဂ္ဂိုလ်ရဲ့တန်တန်နဲ့ဣမေတ္တယောဓမ္မဤသုံးပါးကုန်သောတရားတို့သည်နတ္ထိမရှိကြအလေကုန်။သုံးပါးသောတရားကဝင်လေ၊ဖွက်လေ၊နမိတ်ဘယ်နှခုလဲ။သုံးခု။ယတအကျဉ်းယောဂဝဇရာပုဂ္ဂိုလ်ရဲ့တန်တန်နဲ့ဣမေတ္တယောဓမ္မဤသုံးပါးကုန်သောဝင်လေထွက်လေနမိတ်ဟုခေါ်ဆိုအပ်တဲ့တရားသုံးပါးတို့သည်နတ္ထိမရှိကြလေကုန်တတ္တသောပုဂ္ဂိုလ်အကမ္မထာဏအာနာပါနကမ္မထာဏသည်အပနာအပနာဇံသို့နေဝဘပုဏ္ဏတိမရောက်ရှိနိုင်တတ္တသောပုဂ္ဂိုလ်ဤကမ္မထာဏကမ္မထာဏသည်ကမ္မထာဏအာနာပါနကမ္မထာဏသည်အပနာအပနာဇံသို့နေဝဘပုဏ္ဏတိမရောက်ရှိနိုင်ဥပ္ပဇရဥပ္ပဇရသမာတိသို့ညာနာဘပုဏ္ဏတိမရောက်ရှိနိုင်ဝင်လျက်ထွက်လျက်နမိတ်ကဒီသုံးခုမရှိဘူးဆိုလို့ရှိရင်သူပုဂ္ဂိုလ်ရဲ့အာနာပါနကမ္မထာအပ္ပနာဇံလည်းမဆိုင်နိုင်ဘူးဥပ္ပဇရတမာတိလည်းမဆိုင်နိုင်ဘူးယတပါဏဣမေတ္တယောဓမ္မအဋ္ဌိတ္တေဝကမ္မထာနာဥပ္ပဇရိသအပ္ပနာနိသပါပုဏ္ဏတိယောဂဝဇရပုဂ္ဂိုလ်ရဲ့တန်တမှာဝင်လျက်ကိုသိတဲ့စိတ်ထွက်လျက်ကိုသိတဲ့စိတ်နမိတ်ကိုသိနေတဲ့စိတ်ဒီစိတ်သုံးမျိုးထင်ရှားရှိမဲ့ဆိုရင်ဟုတ်တယ်မလားအဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ဆိုတာကတော့ဘာဝနာစိတ်ပြောတာနော်ဝင်လေကိုအာယုံယူနေတဲ့ဘာဝနာစိတ်ဖက်လေကိုအာယုံယူနေတဲ့ဘာဝနာစိတ်နမိတ်ကိုအာယုံယူနေတဲ့ဘာဝနာစိတ်အာနာပါနနမိတ်နော်အဲ့ဒီစိတ်သုံးမျိုးထင်ရှားရှိမယ်ဆိုရင်သုံးဖို့ခုနကဝင်လေရဲ့ထွက်လေရဲ့နမိတ်ကဒီသုံးမျိုးထင်ရှားရှိမယ်ဆိုလို့ရှိရင်တော့ထိုပုဂ္ဂိုလ်ရဲ့တဏ္ဍမှာဥပ္ပဇရတမာတိလည်းဖြစ်နေတယ်အပ္ပနာတမာတိလို့ခေါ်ဆိုအပ်တဲ့ဇန်တမာတိလည်းဖြစ်နေတယ်အဲ့ဒီဥပ္ပဒရသမารိလည်းဆက်ရောက်နိုင်တယ်အပ္ပနာဇသမารိလည်းဆက်ရောက်နိုင်တယ်လို့ပြောလိုပါတယ်နော်ဒါကြောင့်ရှင်းရှင်းအထက်ကရာဆရာတော်ကြီးကဖာမိရှိတယ်ညီမိတ္တအတ္တတဗဒ္ဒတအနာရမဏမေကစိတ်တာအသနာတောတျောဓမီဘာဝနာနုပလဘတိညီမိတ္တအတ္တတဗဒ္ဒတအနာရမဏမေကစိတ်တာသနာတောဝတျောဓမီဘာဝနာဥပလဘတိဆိုပြီးဒီလိုဖွင့်တာနမိတ်ကဝင်လေထွက်လေအဲ့ဒီသုံးမျိုးဒီတခုတည်းသောစိတ်ရဲ့အာယုံတော့မဟုတ်ဘူး။ဒါပေမဲ့နမိတ်ကဝင်လေထွက်လေရဲ့ဒီသုံးမျိုးကိုမသိခဲ့လို့ရှိရင်လည်းအာနာမနဘာဝနာကိုပဲလို့မှမရသေးနိုင်ဘူး။နမိတ်ကဝင်လေထွက်လေရဲ့ဒီသုံးမျိုးဒီတခုတည်းသောစိတ်ရဲ့မဟုတ်ဒီကမှန်တယ်။ဒါပေမဲ့ဒီသုံးမျိုးကိုသိမှသာလျှင်အာနာမနဘာဝနာကိုရသေးနိုင်တယ်လို့ဒီလိုဖြစ်ဖြစ်ဒီကရာကြီးကဖွင့်ထားတယ်နော်။ဒါကြောင့်သူကနမိတ်ကိုစောင့်ဆိုင်ပြီးရှိရမယ်ကမ္မထမ်းတစ်ခုဖြစ်ပါတယ်နော်။ဒါတော့အဲ့ဒီနမိတ်ကြီးထင်လာပြီဆိုလို့ချင်းဟိုနမိတ်ကြီးထဲမှာပေါ့နော်ဒီကဆရာတော်ကတော့နည်းနည်းလေးထပ်ရှင်းပြီးတော့သူကအရှင်းထားပါတယ်အဲ့ဒီနမိတ်ကြီးထဲမှာဘုရားတို့ရှင်းပိုင်းမှာဖော်ပြထားတဲ့ဒါရကရူပံဝိယဆိုတဲ့နမိတ်ကတော့ဥက္ကနမိတ်နဲ့နည်းနည်းထင်တယ်နော်ကျူလပိစုဝိယကပ္ပတပိစုဝိယလဲဝါခွန်ဆိုင်လဲလဲစုလိုဝါကွန်းအစုအပုံလိုလဲအစုအပုံလိုညနေမှာသင်ပြီးသိတဲ့ယူဆကတော့ဥက္ကနမိတ်လို့သူကသတ်မှတ်တယ်။ကျန်နေတဲ့ခုနကဗရမယလုံးတို့လိုပလဲလုံးတို့လိုသင်တဲ့နမိတ်မျိုးစတဲ့အဲ့ဒီနမိတ်ကြီးကတော့အလုံးကတော့ပရိဘာကနမိတ်ပဲလို့ဒီလိုသတ်မှတ်ပေးထားပါတယ်နော်။အဲ့ဒီနမိတ်သင်လာပြီဆိုလို့ရှိရင်တော့ဘာလို့ရမလဲ။အေဟံဥပါတိတေပဏအနိမိတ်ေတေနဘေကုဏအာသရိယတာတန္တိကံကန္တဝါအရောစေတဗံနမိတ်ထင်လာပြီဆိုလို့ရှိရင်သူပုဂ္ဂိုလ်ကဆရာသမားထံချင့်ကပ်ပြီးတော့တယောက်ထားမယ်။အရှင်ဘုရားတပည့်တော်မှာတော့ဒီလိုသဘောရှိနေတဲ့နမိတ်တော်ထင်လာပြီပြ။ဒီလိုသဘောရှိတဲ့သဘာဝတခုတော့ပေါ်လာပြီဆိုပြီးတော့တယောက်ထားရတယ်။ဆရာလုပ်တဲ့ပုဂ္ဂိုလ်ကလည်းအဲ့ဒါနမိတ်ပဲနမိတ်မဟုတ်ဘူးပဲဒီလိုမပြောသင့်ဘူး။အင်းဟောဒီအာဟုသော။ငါရှင်ဒီလိုပဲဖြစ်တတ်ပါတယ်ဆိုပြီးတော့ပဲပြောပြီးတော့ဒီကမ္မထံကိုပြန်ပြီးနှလုံးသွင်းမှလို့သာတိုက်တော့မှာတဲ့။နမိတ်လို့ပြောပြမယ်ဆိုလို့ရှိရင်တော့ဘာဖြစ်တတ်လဲနမိတ်လို့ပြောလိုက်မယ်ဆိုလို့ရှိရင်တော့ကမ္မထံပြီးဆုံးအောင်အထုတ်ခြင်းနဲ့ဆန္ဒရည်ညွန်နေသွားတတ်
နမိတ်မဟုတ်ဘူးလို့ပြောပေမဲ့ဆိုလို့ရှိရင်လည်းငါဒီလောက်တော့ကြိုးစားပါတည်းရနဲ့ကမ္မထမရလေခြင်းဘာဝနာမရလေခြင်းနမိတ်မပေါ်လေခြင်းဆိုပြီးတော့အာလယဘာဝနာလုပ်ငန်းပေါ်နဲ့အာလယပြတ်ပြီးတော့ငင်းငွေနောက်တော့ပြီးတော့ဘတ်တက်အဲ့လိုသွားတတ်တဲ့အတွက်ကြောင့်နမိတ်ဟုတ်တယ်မဟုတ်ဘူးဒီနှစ်ခုလုံးကိုမပြောပါနဲ့လို့ဒီကဘာနဲ့ကမထေရေကတော့အမိရှိကြတယ်သို့တော်လဲမိသိမဘာနဲ့ကမထေရေကတော့ယိမိတမိတံအာဟုသောကမ္မထာနပုဏ္ဏပုဏ္ဏမနတိကရောဟိတပုရိသာတိဝတ္တဘောမရှင်အဲ့ဒါအာနဘာနနမိတ်ပဲအာနဘာနကမ္မထာကိုထက်ခါတက်ခါနှလုံးသွင်းပါသူတော်ကောင်းဆိုပြီးဒီလိုပြောပါလို့တော့ပြောတင်တဲ့အကြောင်းမိသိမဘာနဲ့ကမထေရေကတော့အမိရှိကြတယ်ဘာကြောင့်လဲအကြောင်းပြချက်ကတော့ဦးဇင်းတို့ဒီသန္တာဝစီရဲ့ဒုက္ခကိုညီငွေလို့ညွန်မုန်းလို့ဒီဘာဝနာလုပ်ငန်းကိုလုပ်နေတာဖြစ်တယ်နော်ဒီမာယာပရိပဒါယသရံမရဏတော်မုသိတမိဒီပရိပန္နတာညီမိတ်တာဒီဟုတ်တယ်ကထံသင်္ခောစာပတ္တိဒီကျင့်ကိုပရိပါဖြင့်ဝဏတိယဒုက္ခပိရိမငါဧကံလွတ်ရောက်လွတ်မြောက်ရပေလိမ့်မယ်လို့ယုံကြည်ဥတည်ရက်နဲ့ဘာဝနာကမ္မထံစီပြန်ပြီးကျင့်ကြံကြုတ်ကိုပွားများအထောက်နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍမှာအဲ့ဒါဟာနမိတ်ပါပဲလို့ပြောလိုက်ယုံနဲ့ဘယ်လိုလုပ်ပြီးတော့ဘာဝနာလုပ်ငန်းကကျွတ်ဆုံးပြီးသွားနေမှာလဲနော်ဝိညာဉ်သောမတ္တယဥဒ္ဒဟာမေဝကရိယာတိုင်းတဲ့အလွန်ထတဲ့သဘောဝရိယာတွေတိုးလာအောင်တိုက်တွန်းနေတယ်ဆိုပြီးဒီလိုမိသိမဘာဏကအမတိတွေကအယုံရှိကြနော်ဒါကြောင့်အဲဒီလိုအယုံရှိတဲ့အတွက်နမိတ်လို့ပြောခြင်းလဲပြောထင်ပါတယ်သို့တော်လဲအဲဒီလိုပြောတဲ့အပိုင်းမှာနမိတ်လို့ပြောပြီးရင်ဖြစ်ဆက်ပြီးဘာလို့ရမလဲအခါနေနာနိမိတ်တေယဝစိတ်တံသဗ္ဗေထပံနမိတ်မှာပဲဘာဝနာစိတ်ကိုထားပြီးတော့ပွားပါသဗ္ဗနာခိရောက်တော့အဲဒီခိကိုသဗ္ဗနာခိလို့ပြောတယ်ပြီးတော့နမိတ်ကိုစိတ်ထားပြီးတော့ပွားပါဆိုတော့ယောဂီတော်များများကိုဥစဉ်တော်လေးကုတေသနာပြုကြည့်ပါလေဒီဘက်မှာအထူးသဖြင့်တော့ဒီဘက်ကဩဒါဒကတိုင်သရုဒ္ဓဆံကိုအခြေခံပြီးတော့ပေါ့လေဒီဌာနမှာပြတဲ့အတိုင်းရှင်ပေါ့အရှင်တန်းပြောမယ်ဆိုရင်တော့ဓာကြီးလေးပါပြည်တယ်ပြီးသမားတွေတောင်းလေးအောင်ကြီးတွေသွန်အန်ထက်လာတဲ့အခါမှာ32ခုထပ်တာကကိုပြည်တဲ့အခါမှာအယောဇုကမထံကိုပရမဇန်သမားတွေတိုက်အောင်ပရိကူလအနည်းနဲ့နှလုံးသွင်းတွင်းပြည်တဲ့အချိန်ခါကျတော့မှဗိဒ္ဓအယောဇုကနေပြီးတော့ဩဒါဒကတိုင်အစုကတိုင်ကိုကြောင်းလိုက်တော့သရုဒ္ဓသန်သမားတွေထိုက်သွားပြီသူသမားတွေအကူကြီးဖြင့်ဝိပဿနာကုလို့ဝိပဿနာဉာဏ်တွေကလည်းပုံစံကျသွားအဲဒီအပိုင်းရောက်ခါမှာယောဂီပုဂ္ဂိုလ်ကိုအာနာပါနသင်ပေးမယ်ဆိုရင်တော့သိကြသလားမပေါ်တော့ဘူးတစ်ထိုင်တစ်ထိုင်အတွက်မှဒီအာနာပါနကတော့လွယ်လွယ်ဖြစ်သွားတယ်။နမိတ်ပေါ်လာတာနဲ့ဒီပုဂ္ဂိုလ်ကနမိတ်ပေါ်မှာပြောင်းပြီးစိတ်ကိုကတ်လိုက်ရင်လည်းကတ်သွားတတ်တယ်။သို့တော့အဲ့ဒီပုံစံစနစ်နဲ့မဟုတ်ဖက်နဲ့သတိတွေကအာနာပါနနဲ့ကြည်တယ်ပြီးတော့သမာဓိထူထောင်နေတဲ့ယောဂီသူတော်ကောင်ဖြစ်ခဲ့ရင်တော့နမိတ်ကလေးပေါ်လာတဲ့ချက်ချင်းနမိတ်ပေါ်မှာပြောင်းပြီးဘာဝနာစိတ်ကိုကတ်လိုက်ရင်အဲ့ဒီနမိတ်ကပျောက်သွားပြန်တယ်။ဟောဒီလိုဖြစ်တယ်နော်။ကိုပြောနေတာဒါကြောင့်နမိတ်မှပြောင်းပြီးတော့စိတ်ထားရမယ်ဆိုတာဘယ်နမိတ်လဲလို့မေးရင်တော့အထက်ကရာဆရာတော်ရဲ့ကြီးရဲ့ကျက်ကတော့ပုဂ္ဂနမိတ်ကိုဆိုလိုရင်းဖြစ်တယ်ဆိုပြီးကြီးကဆရာတော်ကဖွင့်ထားအဲပရိဘာကနမိတ်ကိုဆိုလိုရင်းဖြစ်တယ်ဆိုပြီးကြီးကဆရာတော်ကဖွင့်ထားနော်သို့တော်လည်းဥက္ကဟနမိတ်ဟာလည်းဒီနေရာမှာတင့်နေပါသေးတယ်ဆိုပြီးတော့သူကရေးထားတယ်နော်နိမိတ်တေဒီပရိဘာကနိမိတ်တေဒီလိုဖွင့်ထားပါတယ်နော်ဝိသရိမေမဟာဒီကပထမအတွက်သမေနာ336နော်အဲ့တော့ပရိဘာကနမိတ်ထင်လာပြီဆိုလို့ရှိရင်တော့အဲ့ဒီပရိဘာကနမိတ်ကိုကြောင်းပြီးတော့စိတ်ကဘာဝနာစိတ်ကထားရမယ်ပရိဘာကနမိတ်မရောက်ခင်မှာပရိကမ္မနမိတ်တော့ဥက္ကဟနမိတ်တော့ဖြစ်ခဲ့မယ်ဆိုရင်တော့ကြောင်းနိုင်ရင်နမိတ်ကပျောက်ပျောက်ပြီးသွားတတ်ပျောက်သွားတဲ့အချိန်ခါကျတော့ဘာလုပ်ရမလဲမူလရှင်မြဲတိုင်းဖြစ်တဲ့ဝင်လေထွက်လေအာယုံပေါ်မှာသာဘာဝနာစိတ်ကိုမျိုးဝဆိုကပ်ပြီးဖြတ်ပွားပါပွားလိုက်ရင်ကျတော့ဒီနမိတ်ကခိုင်လာတတ်တယ်ခိုင်လာပြီဆိုလို့ရှိရင်တော့အဲ့နမိတ်ခိုင်တဲ့အခါမှာနမိတ်ပေါ်မှာဘာဝနာစိတ်ကိုကြောင်းပြီးကတ်လိုက်သို့မဟုတ်စိတ်ကလည်းအလိုလိုကတ်ရင်လည်းကတ်သွားတတ်ပါတယ်အဲ့ဒီလိုဘာဝနာစိတ်ကကြောင်းပြီးကတ်သွားလိုက်ပြီဆိုလို့ရှိရင်တော့မဖြစ်လေသို့ပုဂ္ဂိုလ်ဒီဘာဝနာစိတ်ကဒီအာနာပါနနမိတ်အချောင်းအပေါ်မှာကြောင်းပြီးကတ်သွားပြီဆိုလို့ရှိရင်အဲ့ဒီမှာသဗ္ဗနာစိတ်ကိုတော့ရောက်သွားပြီဇန်နဲ့ကတ်သွားတယ်အဲ့နမိတ်ပေါ်မှာဘာဝနာစိတ်ကိုညီမဆံကတ်ပြီးတော့ဖြည့်ဆက်ပြီးပေါ်မြတ်အထောက်အရောဘာမျိုးအထုတ်လိုက်တဲ့အချိန်ခါကျတော့ထိုပုဂ္ဂိုလ်ကြီးမူလဝင်လေထွက်လေကိုလှုပ်ပြီးတော့နော်
When they do it, go look at it. Name Kainara Tinkama, Nami Boma, Jong Peter, Sick Gummy. Gamatango, Bomyan, you get ye. Tokoya, Gamataha. Anna Banalo, Kosu Ada, when they do it, go Bomya Atomi, Gamatan Sinning, but Mala, you look busy at it, no? Any may go with the name of Hadi Gabatamada, Samina, don't yet say Goma, Kisu Tava, no? Adada, but are they Nidaya? Ubana, you made it, Adada, Badada, Daminyam, Yawa, who then? Adada, Badada, for a willing to go, if you be people let it. Name go leve, Adada, Badada, Lue, Conne Marie. Willing to look for to add it, Adada, Badada, Jim Beater, Dinamiga, people let it. Moho. Willing to look for the little Jap, Pianchi, Hojabja, so much, Dom Moody, and then. Jinjan Jogo, Bamia, Ato, Kinjan, Pippo, Layat, Namik Kilo. Inamigole, Adada, Badada, Willie, 20 Luke, Connibar. Taja, Adi Namiboma, Yomido, Bamanazibo, Gabi, Chubaga, Anabana, Gamatango, Dijan, Yedida, Nivare, Lupeta, no? Taja, Ataga, Jaroga. Joseph, Badri Betale. Eva Madaya Ido Babu di Kamana Wadin Abavana Hodi, Yi Kingagan is up, Bribaga, Nami Bore Kingagan is up. Tabanaya, as well as in Alem, Bavana di Kiborome Bajole, Shishi Etegra Jaroga, Mingatare. Nime de Tabayan Satan, Nanagara, Viva Waya, Dira Adada Bada de Dagan Satan, Nivandi. Diga Daliga, say the Garima for Yakaris, very Tegrama for Yalu, we need Tegrama for Yakava, no? We need Tegra Uzano, duty at West Java, Paradiga and Tegra duty at Webhaven. Samina, those are my Quinto Tavar. Any, we need Tegraga Nibiro, you got you be pointing in it, no? Later, Diliama Babiole. Hero Dama Wayama Nibis on the Yoga Wazra Bogodi Adada Badadi Willie Twelly Dihudo Ayo Night Adada Badadi Willie Twelly Dihudo Ayo Night while Willie Twelly go a jump you at Hippolato Anabana Bribaga Nami Ayo Night Nana Gara Dadaro Wuna who ye ho a dido a dudu of Yabya dido a king Agarago we bawayan dog web jump zillion. Adada badade, adada badada marjeda, you may debri baga no main as they dumb bone as they go to be and don't has a yet. The guns say them, mimi as they go. Daya ewa tabanaya, to tabanaki nalaye. Nibandani, swam years of what he is, hai. Swam years of what he is, hai. Dinyasi, Duragoni, Willie Twilly, so that, no? Ayo ne, but a man, that are all one half. That is him, forget her, I see, no? That are all one half, so we don't even know, we don't even take a graph, but a mother's a minute, and I talk and I'm a prince with her, no? A she, a do. A she, willing to leave. A do, willing to leave. Only the she, leave you. Any a she, leave you, he will look at these things, I'm a hello for the note. I go that hello, doing it, eh? But I'm not, sir, did I got a vanaga? A she, Willie Twelly. A do, Willie Twelly, sir. A she, I leave you got his job, you know, no longer. A little Anabana, Willie Twelly, leave you the tea of my Bavana Singh, and you are the Gabby, Dion Talley, the Pretty Talley, I got another Babylon, eh? Name Bolavi. Name Bolare, I think I got a ma. He Avana Bana, Brivaga, Name Mimi, Bavana Singh. 12 years of Scott, Tabiroma. Anabana, Gamatango, Bamya Atua, May, Gilo Sigantamake, Sisi Etagra Jaromyaga, Betava, no? Taja. Dido, Jinya Shide, Bogodi, Adada, Bada, the Willie Twelly at night. Nanagara, Toto, the Che Yago, Che, Ado, no? Willie Twelly. Nanagara, Che Ado, Hundo, Toto, the Che Yago, Ubawayam, we did them bagadan ground dot tinsha on Pula Pue Nana and the Nabada, they will it for little go Nana Gara dot to the Dodge and Afi Ugawayan dot Lanan dot tinsha dikaye. We bawayan dot badam bin dot nyay dilly. That the main name did to Anabana name.
Tata adada patate thovile thvali dihudo ayohne laddan yashive lado yanumeta ajin anabana numeti atishi ii. Tatame numete thu anabana numeta sikta mimiye bhavana siko thabiyan thabiyan to. Thabana khi aswa amshin thaliye. No gamena asyanta shetakan sikta mimiye bhavana siko nipantati. Abana saithi day ompachiwe thaliya ii. But I'm up, did they be shubani raga, willy twilly, ayo. A j a dosare, ayo. Ari ayo nego, aza ala azong gotam nazon tio, joda atu yagani, nazon yeda do also the udi jetty. Mimi a bhavanazigo kabi in the o, tayam. Ready tayam lalo, so ye? Abanazan saidi deo, tavalo, hirusuruba, no? Ari baribaga no mate, tena misrojena, baribaga no mate, tena a kaigan is up with a new ranariha, quadwabi, gilidari hale at ne, tanka gobi. The dia let tinsalavi, Ubazara, doma dizi, minia, bavana si hale, nidasa, bibribaga no mate, ayone gobi, dinivi. Ari lo dini de chenkama di yoga was a boku, maluane. A yeji de a chet, the log of yoga dide, no? Sagali di matagrasia of the divir. Atani na dani me dani wa wana do manadi kada panda lakana do visa wasi daba. Atani kane anina yoga wasra gogo di dani me danto anabana bribaga no me go no me alumbaba. Ne wa wana do manadi kada ba yonzi afi na lumbade a. Na lakana do visa wasi daba na wawa lakana dominya lakana afi matuza masini a. A yon aninele. นะลงมาตัวอย่างอย่างก็ตัวบีนะลงตัวไหนโหลจริงบ่ผิดนะกระไดไปวนะกระไดไปกูทวาลินะอานาปานะนำหุดอกตะบาวะลักษณะก็ตัวนะลงตัวไหนแกก็ไม่ทําเป้ยองทวาลิมามีเนี่ยลักษณะหลุขอได้อนิจจังทุกข์อนัตตะลักษณะก็เลยตัวนะลงมาตัวอย่างบ่ทีนี้อ่ะกูวินิพิเปอนิจจังทวาลิพิเปอนิจจังชื่อว่ามะอ๋อรู้ว่าเปล่า มาชูอาบุตรบริวารเบี้ยวอ๋อวิโดดิเมอะเทกระปฐมาเดสะเมนะเนี่ยคนเสร็จเนาะพอด้วยก็เบี้ยวละหุบล่ะหุบบ่เนาะถ้าจะตุกะวินิพิเปอนิจจังตัวนี้พิเปอนิจจังดิจริงคําว่าชื่อว่าไปเนี่ยไม่เข้าได้บ่นมัยเทลาไปซะโลชิงเลยไอ้นมัยโกเลยตั้วพี่รออนิจจังทุกข์อนัตตะไม่ชื่อว่าผิดเปียตั้วพี่รอไม่ชื่อว่า อันนี้จะดูกันนั่นแหละลักษณะอินเดตัวบีมาเสียงยังมาเนี่ยเนาะบาลูว่ามั้ยอภิสาขาขัดยามเสดียาจะกาวดีกาวิยากาตะเกินาตาลิยวากาวิยาจะอัตอวตารีนิตาตะอัตถะบายานิโหติตวัตานิวัตตะตะบายานิเทวินเดนะมาดูกันระคิตะพังบาลูว่ามั้ยอภิสาขาดิเกษินเสอภิสาขาขัดยามเสดียามีพยาธิดี เจ้ากวนดีกับบ่สัจจะบริเมลองอีกองค์ก็ระคิดาบ่วิยะสะสังโยชน์อัตเกตุละกองเจ้าเมลองผิดได้ตายรณาลิงก็พันบ่งอยู่ในบ่าแท้ๆแล้วจริงยินดีเลยยินดีได้อันด้วยดีตายรณาลิงไม่เปลี่ยนสิอ๋อเทนดิ้งสังโยชน์ตะโลนะนั่นแหละกูกะตะเกนาเลดอนยอกจาติตาลิยวะกับบ่ตะลิไม่ยอสภาพพงก็ระคิดาบ่วิยะสะสังโยชน์อัตเกตุละกองอาวาทานินีอาวาทะอสะสิกงดอตัตตะคุณบะกงดออัตตะปายานิมะลโยมะลโยบัดเดอัตตะปายะคุณบะโตก็วุสิตวะจองจิ๋ยฤตานิวาโทอ
ကိုယ်ရကိတာပန်ထင်းထင်းဆောင်ဆောင်ရွေးထားအပ်ပေ၏ဒီလိုမိန့်ကလေးမပြည့်စုံတော့ကြောင့်မေလောကိုယ်ရနေတဲ့မိခင်ကမိမိရဲ့တာယရဏလေးမပြည့်စုံအောင်ထင်းထင်းဆောင်ဆောင်သလိုအာနာပါနပရိဘာကနမိဘောလာပြီဆိုရင်ဒီနမိကြောက်ပြပြီမတော့အောင်ယောဂီသူတော်ကောင်းကထင်းထင်းဆောင်ဆောင်ပေးရမယ်နော်မရောစပါးတွေစိုက်ပြောနေတဲ့လေတော်ယောက်ျားအဖို့မရောစပါးဖုံးလာပြီဆိုရင်ဒီမရောစပါးဖုံးနေတဲ့မပြည့်စုံအော
တဘယမသိတဲ့စကားကြီးမပြောဘူးစသည်ဖြင့်ထိမ့်သိမ့်စောက်စောက်ပြရနော်တဘယဖြစ်တဲ့ဉာဏ်မှနေတဘယဖြစ်တဲ့အစာစားရီစားပြီးတဘယဖြစ်တဲ့တရားစကားလောက်ကပြောတင်တဲ့လောက်နှိုင်းချိန်ပြီးပြောဆိုပြီးတဲ့အချိန်ခါမှာဒီနမိတ်ကလေးမပြောက်အောင်ထက်ခါထက်ခါပွားပြရတယ်နော်ထိမ့်သိမ့်စောက်စောက်ပြတဲ့အချိန်ခါမှာဘာလုပ်ရမလဲအထနံဧဝရခိတဝါပုဏ္ဏပုဏ္ဏမနတိကာရဝတိနာဥတ္တဝိရုံနေကမရိတ်တော်ပါသတ္တဝိတအပ္ပနာကောတလံသမ္မာတိတ္တပဝရိယသမ္မတယောစီတ္တပတတိယံကတိတ္တပထဝီကတိနေဟုတ်တဒုက္ခမိနေဝတတမိနိမိတေသရုကပိစကဇာနာနိနိဗ္ဗတံတိအေဟောဤသို့လျင်အထပိစတောနောမတဏိမိနာနိမိတံထောနမိကောအေဟောဤသို့ရခိတဝထင်းထင်းဆောက်ရှောက်ပြီပဲကုဏပုဏအဖမံအထထမနတိကာရဝတိနနှလုံးသွင်းသည့်အစွမ်းအဖြစ်ဘုဒ္ဓင်ကြည်ပါခြင်းသောဝိရုံးနှင့်စီပင်ပြန်ပြောခြင်းသောကမြိတ်တော်အရောက်ရှိစေ၍သတ္တဝိရံဆမျိုးသောအပြည့်ရှိသောအပ္ပနာကောသလအပ္ပနာ၌လိမ္မာကျွမ်းခြင်းဖို့ခေါ်ဆိုအပ်တဲ့အပ္ပနာကောသလတရားဆွဲဘကောတမ္ပါဒေတာပံပြည့်စည်ပြည့်စုံစေအပ်၏အပ္ပနာကောသလတရားဆွဲဘတိခြင်းသောဥဒ္ဓိမေတန်ကြည့်ပြတော့နော်လူရင်းလေးတွေကတော့ဒီနေရာမှာဆရာကောင်းသမားကောင်းနဲ့သင်္ကပ်ပြီးလေ့လာရင်တော့ဒီလိမ္မာကျွမ်းခြင်းဖို့လေးတွေကတော့ခဏလေးနဲ့ဒီကဒီစီသွားနိုင်ပါတယ်နော်အဲဒီတော့ဒီအပ္ပနာလုံငန်းဘာဝနာလုံငန်းဆိုင်အောင်ဘောင်းများနီးဘောင်းများတဲ့ဤစနစ်ကလေးတွေတော့မှာခေါင်းကပြောခဲ့တယ်ဒီတော့ခမင်းများဝန်နေပါတယ်နမိတ်ပေါ်မှာကြောင်းပြီးသိကတ်တဲ့အချိန်ခါမှာဘယ်နေရာလောက်မှာဒီနမိတ်ကကတ်ရမယ်နမိတ်ကရှင်းရင်းခဲ့ရင်ဘယ်နဲ့လုံမလဲဒီလိုအမြင်ရှိနော်ဝင်လေထွက်လေဝင်လေထွက်လေထိမှုသင်ချရာမူလနှကောင်းများဖြစ်စေသုံးဖို့နှုတ်ခမ်းများဖြစ်စေအဲ့ဒီမှာမိမိကဘာဝနာစိတ်ကိုကပ်ပြီးပွားများထားတဲ့ယောဂီသူတော်ကောင်းဖြစ်ခဲ့ရင်အဲ့ဒီညမှာကကတ်။နမိတ်ကဘယ်တော့ပဲရှိပါစေအဲ့ဒီညကနေစောင့်ပြီးတော့ဒီနမိတ်ကိုသူကသိနေလိမ့်မယ်။အဲ့ဒီနမိတ်ဝင်လေထက်လေထိမှုထင်ရှားရနေရာမှာဒါနမိတ်ပေါ်နေတဲ့ဒီနမိတ်အပေါ်မှာဒါဘာဝနာစိတ်ကညီမဆောင်ကပ်ပြီးတော့အထုပ်။အထုပ်လိုက်တဲ့အချိန်ခါမှာဝရိယနဲ့သမာဓိမျှအောင်တော့အထုပ်ကိုလိုတယ်ဒါကြောင့်ဝရိယသမထဝရိယနဲ့သမာဓိမြတ်တရားဖြစ်ကိုရောစေတတ်ပါရှင်းစစေတတ်ဤဝရိယနဲ့သမာဓိမြတ်အောင်ဝရိယရင်လွန်ကဲနေပြီဆိုလို့ရှိရင်တော့ဥဒ္ဓိစ္စဖြစ်တတ်မမာဓိသိလွန်ကဲသွားရင်လည်းကြီးကြီးမှုကောဒိစ္စတရားဝင်လာတတ်ဒါကြောင့်ဝရိယနဲ့သမာဓိမြတ်အောင်တော့ဒီညမှာဘာဝနာစိတ်ကိုညီအောင်ထိန်းထားတတ်ဖို့လိုတယ်ဝရိယနဲ့သမာဓိကအရေးကြီးလို့ဝရိယနဲ့သမာဓိကိုမြတ်အောင်ကျင့်ဖို့ပြောတာအရေးကြီးတာကတော့ဒီအပိုင်းမှာအကုန်လုံးတရားဝရိယတတိတိမာတိပညာခေါ်တဲ့အင်းဒီ၅ပါးလုံးကတော့အရေးကြီးဆုံးပဲဖြစ်တယ်နော်။ဒါကြည့်တဲ့ကယောနဲ့တွေ့ရင်လည်းဘာဝနာလုံငန်းကနောက်ကိုတွန့်ဆုတ်ပြီးသွားတတ်။ဝရိယရည်ယောနဲ့နေရင်လည်းဘာဝနာလုံငန်းကလည်းနောက်တွန့်ပြီးသွားတတ်တယ်။မတိတွေကအပြော့တွေ့ရင်လည်းနမိတ်ကပျောက်ွယ်ပြီးသွားတတ်။မမာတိကအားနဲ့နေပြီးဆိုလို့ရှိရင်လည်းပြင်းရင်မှုတွေပေါ်လာတတ်။ပညာကအာမကောင်းမှုဆိုလို့ရှိရင်မှန်မှန်ကန်ကန်ဒီအာနာပါနနမိတ်ကိုထွန်းဖောက်သိမှုကယောနဲ့သွားတတ်တယ်။နော်ဒါကြောင့်တရားဝရိယတတိဒီမာတိပညာ၅ခုလုံးကတော့စုံကြီးရမှာဖြစ်တယ်။သို့တော့ဒီထက်မှသမာဓိပိုင်းဖြစ်နေတဲ့အရေးကြီးတာကတော့ဝရိယနဲ့သမာဓိမျှဖို့လိုနေတယ်။ဝရိယလွန်ရင်စိတ်ကပြန့်လွင့်ပြီးဥဒိစ္စဖြစ်တတ်တယ်။သမာဓိလွန်ရင်ကောဒိစ္စဝင်တတ်တယ်။အဲ့တော့ဒီနှစ်ခုကိုတော့အများဆုံးထိန်းသိမ်းဖို့အထက်ကရာဆရာတော်ကတတိပေးနေနော်။အဲ့ဒီလိုနေစနစ်အဖြစ်ဝရိယနဲ့သမာဓိမျှအောင်ကျင့်လိုက်တော့ဘာဖြစ်လဲ။ဧဝံဤသောကဲပြီးသောနေစဉ်ကတိတ္တတသစ္စာကြုတ်ကိုအထုံ၍နေသောတတ္တထောယောဂဝဆရာယဟန်တော်ရဲ့တန်တန်၌ပထဝီကတိနေပထဝီကတိနနိတိတပိုင်း၌ဘုဒ္ဓနုကမိနေဝဖွင့်ဆိုအခေပြည့်တဲ့ဤအစဉ်အတိုင်းသာလျင်တတ္တမိန်နမိတေထောအာနာပါနာပရိဘာဂနမိတ်၌သတ္တကပိစကဇာနာနိသရောကပိစကနိအဖြစ်ဇန်တို့ဒီနိဗ္ဗာန်တန်ဒီဖြစ်ပေါ်၍လာကြနေကုန်၏ဇာနိပေါ်လာနော်ပေါ်လာတော့ကဲနည်းနည်းလေးဒီကြောင်းတကယ်ပြေးလေးပြောခဲ့အောင်နော်ဥစ္စလို့ဒီအာနာပါနပရိဘာဂနမိတ်အပေါ်မှာဘာဝနာစိတ်ကညောစွာကတ်သွားပြီဆိုရင်တော့အနည်းဆုံးတစ်နာရီသွားနေရင်နှစ်နာရီတော့အဓိဋ္ဌာန်ပြီးထိုင်ကြည့်ပါထိုင်ကြည့်လိုက်လို့ရှိရင်ဒီပရိဘာဂနမိတ်ကပြုတ်ပြုတ်ပြတ်တလဲလဲအကြောင်းကြီးတော့ထွက်လာလိမ့်မယ်ရုံရုံပြတလဲလဲအယောင်ဒီကလည်းထွက်လာပြီတနာယီဒိဋ္ဌာန်ရင်တနာယီတနာယီဒိဋ္ဌာန်နဲ့တနာယီအနည်းဆုံး၄-၅ချိန်လောက်အစအထုတ်ကပုံကိုဖြစ်ခဲ့ပေါ့နော်ခဏကကတိုင်းလုံးလုံးမှာဇံမရထားဖို့တဲ့ပုံကိုဖြစ်ခဲ့ရင်တော့အနည်းဆုံး၄-၅ချိန်လိုက်တော့ဒိဋ္ဌာန်ပြီးထိုင်ကြည့်ပါဒိဋ္ဌာန်ပြီးထိုင်လိုက်လို့ဒိဋ္ဌာန်နဲ့အတိုင်းအောင်းမြင်ပြီဆိုတဲ့အချိန်ခါကြတော့မှမိမိရဲ့
Anabana Bribaga, Namego, Chuba, Dunga, Nate, Sigiga, Mimi, Haria Otu, Nalo, Ainsia, Haria Otu, me to have been people needed at work. To Haria Otu, Yok, Sia, Bedo, Slam, Yogi, Sai, Eli, Yin. We there with that, we did Duga, Igagra for a thing, and how much in Sanjitapa. We there got Anabana Bribaga, Name, Ion Bodo, Sigo, Sisu, Jimbe, Nijin, the Bo. Wizaraga anabana bribaga no me ayongo taka taka donga sinye ni jen tapo. Pelo donga ni dele pelo sinye ni dele lo meno di bai moro wili tuli lo pe donga sinye ni lo piwa. No? Bidiga anabana bribaga no me ayongo hede ni jen tapo. Duga ga anabana bribaga no me ayongi yada go chanyan tata khanda ni jen tapo. Ega gana ga anabana bribaga no me ayongja kuri bodo si jayo. Nation of God, senior nation of God, design and Gava Tinsani. Again, you met in Jaga Busa, follow up, eh? Jane Pam Yaga, Taka Taka, take some video with Zaniba. Adi Gamiga, Atoza, Boko Yadi. Winsamu, Nayame, Zanga, Sinyamu, Nayame, to the Gita Matesi. Zanga Sinyamu, Yaga, Yabiro. Zan Winsamuga, Abio Niga, the Mati, your father. Majang and Giza, Shonja, father. ถ้าจ้ะอาทุษะสัญญาสะอาติกามิกะปุคคุติกะเนี่ยสังเวสังคํายามญาณเล็กเนี่ยมาสัญญาสัญญะเนี่ยลงงานก็ขันเนเนี่ยเว้ยนี่ลูกบาไอ้တော့ทีนี้มาดีปรมัตถ์ธรรมาธิก็วดีบองงาดาญาณนี่อ๋อเล็กจริงหมดโหลล่ะวดีบองงาดาก็อาวัสนะวดีมะมาเวสนะวดีโหฏฐานะวดีอธิฐานะวดี ပစ္စဝကနာဝတိဆိုပြီးတော့ဝတိဘောင်္ဂတံရှိပါတယ်။အဝဒနာဝတိဆိုတာကတော့ဒီဇာယံဃာတွေကိုပြန်ပြီးဆင်းရဲအခါမှာဆင်းရဲဝိတိစိတ်ကိုကြည်လိုက်ရင်တော့မနောဓရဝဇ္ဇရှိတယ်။ဇောခုနှစ်ကြိမ်လို့ခေါ်ဆိုအပ်တဲ့ကာမဝဇ္ဇရဇောတိ။ခုကာမဝဇ္ဇရဇောတိဒီတေကဘုဒ္ဓရှင်များတဏ္ဍမှာဖြစ်တယ်မယ်ဆိုလို့ရှိရင်မဟာကုသိုလ်ဇောပဲဖြစ်ပါတယ်။ညာနာဘုဂောများတဏ္ဍမှာတော့မဟာကိ
Ariga, Zawidi, as in Sin, Bizanga, Gosham, Sinina, Sinito. Manodora was Angala, Dizanga Gosna, I use Yuluya, Sinin, Siniluya. Zoze de Galadi, Zanga de Gosna, I use Yuluya, Sinin, Siniluya. Manodora was Zanzil and Nenin, Siniluya, or Lydia. Zoze as in Nenin, Siniluya, or Lydia. Manodora was an Senior Nainet, Swan Agura, Odena, Woodibo. Zoze Dainet, Senior Nainet, Swan Agura, Bizavakana, Woodibo, so we did not cook quicker. Bama Vizana, what is Ragara, Winsa Dainet, Epsin, Jacolo, Winsalo, Ya of Lydia. Odana, what is Ragara, Tajinet, Epsin, Timu Talo, Ya of Lydian Taya. A data now with his Ragara, Denai, Data, Denai, Denai, Data, Denai. So, I look, send I did, send I, then they look, did I, then it. They done it at day of me all, did get tired. Bonnie dog, what he wore, not it. Any better man than the Madigo, what he wore, not that, name it on Kanga or Legion, DV painter, do the other good thing. Do the other good as in Kajara, the Anabana, Bribaga, Name, Ion Boma, Bamana Singa, Nimasa, you will be at the Lele, Dogan, Anabana, Bribaga, Name, no? Then I look. Janet Jingama, he Brahma, he Anabana Bribaga, Name, I am Namego, I am Yubiro, Samjan with Zajima, no? But a man go to Naila, Nibira Jingama. Maybe you're going to go. Zangari go down singing like it, think of Zangari got Sinjavi. We take it. You're in Janet of all. We Zara, you're in Janet of all, young singing beer, Serogani to Jago, no? Basically, Mara, we take with that soda, we Zara, that soda. กุสระกานิกะระวิฑานะวิสาระเป็นอยู่จบโยจินะวิฑะวิสาระด้วยโยยจันนะเนี่ยตะบอกกูละสิญญ์ไปอ่ะปะทะมะสันตมาติอ่ะอนิกะสงฆ์ဖြစ်တဲ့ญาณดูတွေကတော့นิวรณะญาณดูတွေဖြစ်ကြပါတယ်ဆိုนิวรณะญาณดูတွေဒီปรมาสันตมาติမဆိုင်ဘူးဥပ္ပဇ္ဇရာตมาติအခိုက်ကြမှာกว่าจะทวาจริงๆဒါကြောင့်ဒီปรมาสันตมาติတွေนิวรณะဆိုတဲ့ญาณดูเนี่ยဒီကတယ်ဒုတိယဇံตมาติလောက်လဲမငြင်းတဲ့ဘူး
ပထမသာသမာဓိထဲမှာအချမ်းရံအဖြစ်ပါဝင်နေတဲ့ဝိတဝိဇ္ဇာရဒုက္ခလည်းအမတန်ယုံကြည်ကျန်တဲ့နေရယ်ယုံကြည်ကျန်တဲ့နေဆိုတာကဒီသမုသွားအားဖြင့်အပြစ်အဝလိုချင်နေတဲ့ဒီသမုသမာဓိကိုအလိုရှိနေတဲ့ယောဂီသူတော်ကောင်းအဖို့ဒီအာနာပါနပရိဘာကနမိတ်အာယုံကိုတော့စိတ်ကိုကျေစုတင်ပေးနေရတဲ့ကိုယ်ကကြောင့်ကြဗျာဖရတခုဖြစ်တယ်စိတ်ရဲ့ အမှုရာကိုကြည့်လိုက်ရင်ဉာဏ်နဲ့အမှုရာလေးတခုကိုယောဂီသူတော်ကောင်းကသိပြီအလိုမရှိဘူးအလိုမရှိဘူးဆိုတာကမတင်ရဘဲနဲ့ဘာဝနာစိတ်ကညီဝတ်စွာကပ်ပြီးသူ့ဟာသူတီးနေမယ်ဒီအာနာပါနပရိဘာကနမိတ်အာယုံပေါ်မှာတင်မပေးရဘဲနဲ့တီးနေမယ်မသုံးတာဘဲနဲ့တီးနေမယ်ဆိုတော့ဘူကောင်းမယ်ဒါကဝိတဝိဇ္ဇာကိုအလိုမရှိတဲ့စိတ်ထားအဲဒီလိုစိတ်ထားလေးနဲ့ဒီအာနာပါနပရိဘာကနမိတ်ကိုစိုက်တ
ဝိတဝိဇ္ဇရာပြုတ်ခွဲသွားလိမ့်မယ်ပိတိဒုက္ခဣဂဂရာဇာယင်္ဂါ၃ပါးရှိတယ်ဒုတိယဇံဆိုင်သွားမယ်အဲဒီဒုတိယဇံမှာလည်းဝတိဘောင်္ဂတာ၄မြင့်အောင်ပြန်လေးကျင်လေးကျင်ပြီးတဲ့အချိန်ခါမှာကျင်းတတ်ပြီဆိုရင်တော့ဒုတိယဇံကိုတဏှာကြီးတော့အနည်းဆုံးဝင်စားလိုက်ဝင်စားပြီးတဲ့အခါပိတိနှစ်သက်မှုသွန်းအင်လေးကိုပြန်ပြီးဆင်ခြင်ရဒီပိတိကနှစ်သက်နေရင်စိတ်ရဲ့လှုပ်ရှားမှုတစ်မျိုးဖြစ်နေသေးတယ်ငြိမ့်သက်မှုတမာတိကိုလိုချင်နေတဲ့ပုဂ္ဂိုလ်အဖို့သူဟာတန်းတန်းနေတဲ့အမူအရာလေးတစ်ခုဖြစ်စိတ်ပိတိတွေဖြစ်လာလို့ရှိရင်စိတ်တည်းကလှုပ်ရှားပြီးတော့ဝမ်းသာလုံးနေဆုတ်လာတတ်တဲ့သဘောမရှိဘူးလားရှိဒါတန်းတန်းနဲ့အမူအရာတစ်မျိုးပဲမိမိကဒီလိုအမူအရာတွေကိုအလိုမရှိဘူးငြိမ့်သက်မှုကိုလိုချင်နေတယ်လိုချင်နေတဲ့အချိန်ကကျတော့ဒီဒုတိယဇံဟာပထမဇံဆိုတဲ့ရာထူးနေလည်းပြီးတယ်တတိယဇံလောင်းလည်းညင်တဲ့ဖို့ဒုက္ခဣတ္တကရာခေါ်တဲ့ဇံကနှစ်ပါးနေပြည့်စုံနေတဲ့တတိယဇံလောင်းလည်းညင်တဲ့ဖို့သွန်းအားမကောင်းပိဋိကလည်းယုံကြည်ကြံ့နေတဲ့သဘာဝတစ်ခုဖြစ်တယ်နောက်တစ်ခုပြန်စဉ်းစားကြည့်လားအာယုန်တစ်ခုကိုသိပြီးနှစ်သက်လာပြီဆိုလို့ရှိရင်ဘာဖြစ်တတ်လဲရာဂဝင်လာတတ်နော်ရာဂယန္တုနဲ့လည်းသူကမနိကဘူးလားနိကနေတယ်ဒီရာဂရံသူကလည်းပရမဇန်ရဲ့ဥပ္ပဆရတမာတိအခိုက်တုံးကမှပွားသွားတယ်။ဒါကြောင့်ပရမဇန်ကိုလှန့်ကျော်လိုက်လို့ချင်းဒီရာဂရံသူရှိရနေမြင်နှံ့ကိုနည်းနည်းလေးပိုးပြီးနိကမနေဘူးလား။နိကနေတယ်။ဒါကြောင့်ဒီပိဋိရဲ့အဖြစ်ကိုဆင်ញင်ပြီးတော့ပိဋိကိုအလိုမရှိတဲ့စိတ်ထားပိဋိကိုအလိုမရှိတဲ့စိတ်ထားဒုက္ခဧကဂ္ဂခေါ်တဲ့ဇံကနှစ်ပါးနဲ့ပြည့်စုံနေတဲ့တတ္တရာဇံကိုအလိုရှိနေတဲ့စိတ်ထားဖြစ်ဒီအာနာပါနပြိဘကနမိအာယံကိုစိုက်ပြီးကြည့်နေပါကြည့်နေလိုက်လို့ရှိရင်ပိဋိပြုတ်သွားမယ်ဒုက္ခဧကဂ္ဂရာခေါ်တဲ့ဇိုင်းကနှစ်ပါးရှိတဲ့တတ္တယဇံတမာတိစိုက်သွားမယ်စိုက်သွားပြီဆိုလို့ရှိရင်လေထိုတတ္တယဇံတမာတိကိုဝတိဘောငါးတာနိုင်နေအောင်ပြန်ပြီးလေ့ကျင့်လေ့ကျင့်လို့အောင်မြင်ပြီဆိုလို့ရှိရင်တော့မဟုတ်ဘူးလေဒုက္ခပြုတ်ခြင်းနဲ့စိတ်ထားဥပ္ပခဧကဂ္ဂရာရောက်ခြင်းနဲ့စိတ်ထားထားပြီးတော့သုဒ္ဓဆံကူကအဖြစ်နဲ့ဒီဒုက္ခပြုတ်မယ်ချမ်းသာခြင်းနဲ့ချမ်းသာနေတယ်ဆိုရင်ပေါ့နော်ချမ်းသာမှုဒုက္ခဖြစ်နေပြီဆိုလို့ရှိရင်တော့ထိုပုဂ္ဂိုလ်ရဲ့တဏ္ဍာမစိတ်ဟာလှုပ်ရှားမှုအတင့်တင့်တော့ရှိနေသေးတယ်ဥပ္ပခာဧကဂ္ဂရာလောက်ဉာဏ်သက်မှုမရှိဘူးဥပ္ပခာဧကဂ္ဂရာခေါ်တဲ့ဇာင်္ဂါနှစ်ပါးနဲ့ပြည့်စုံနေတဲ့သုဒ္ဓဇံလောက်တော့မဉာဏ်သက်ဘူးတခါဒီဒုတိယဇံတတိယဇံကိုကြည့်လိုက်ရင်ဒုတိယဇံဆိုတဲ့ယန္တုနဲ့ပြီးတယ်ယန္တုနဲ့ပြီးတယ်ဆိုတာကတော့ဒုတိယဇံကိုအချိန်မီပြန်ပြီးလျှော့ကြပြီသွားတယ်။ဒါကြောင့်ပုံရိပ်ငြိမ့်တတ်နေတဲ့ဥပ္ပခာဧကဂ္ဂရာခေါ်တဲ့ဇာယင်္ဂါနှစ်ပါးရှိတဲ့သုဒ္ဓဇံတမာတိကိုလိုလားတောင့်တတဲ့စိတ်ထားဒုက္ခကိုအလိုမရှိတဲ့ဒုတိယဇံတမာတိကိုအလိုမရှိတဲ့စိတ်ထားဖြစ်တတိယဇံတမာတိကိုအလိုမရှိတဲ့စိတ်ထားဖြစ်ဒီအာနာပါနပြိဘကနမိတ်ကိုပဲစက်ပြီးကြည့်နေပါကြည့်နေလိုက်လို့ရှိရင်တော့ဒုက္ခပြုတ်ဘယ်ခါမှပြုတ်မလဲလို့မေးရင်တော့သရုတ္တဇံတမာတိမဆိုင်ခင်သရုတ္တဇံတမာတိကဥပ္ပဆရာတမာတိနေမြေအတွင်းကပ်ရောက်သွားပြီဆိုရင်ဥပ္ပခဝင်လာတဲ့ဒုက္ခပြုတ်ခဲ့သွားတယ်ဒုက္ခပြုတ်သွားပြီးတော့ဥပ္ပခဧကဂ္ဂရာခေါ်တဲ့ဇိုင်းကနှစ်ပါးနဲ့ပြည့်စုံနေတဲ့သရုတ္တဇံတမာတိကိုတော့ဆိုက်သွားပြီနော်အဲ့ဒီသရုတ္တဇံတမာတိဆိုက်ပြီဆိုရင်တော့လုံလုံအတက်မရှိဘူးဒါကအရေးအကြီးဆုံးမှတ်ချက်တစ်ခုပဲဒါတော့ဥပ္ပခဧကဂ္ဂရာဆိုက်မဆိုက်ပြန်လည်ပြီးသတ်စိတ်ကြည့်ရမယ်အဓိကမှတ်ချက်ကတော့အသက်ရှူမရှူကိုပြန်သတ်စိတ်ကြည့်ပါအသက်ရှူနေသေးတယ်ဆိုရင်တော့ဥပ္ပကဣကကရာကိုမဆိုင်သေးဘူးလို့တော့မှတ်ပြီးတော့နော်
အဲ့ဒီလိုသံဃာတရုတ်ကဏီပေါ့ပိစကဏီနဲ့ဆိုရင်ဝိဇ္ဇာကုသတ္တပြုဥစ္စာရတ္တပြုပဲနော်အဲ့ဒါတော့ပိစကဏီအဲ့ဒီလိုသံဃာကဏီပိစကဏီလို့ဖြစ်သရုတ်ရဇာသမာတိစိုက်သွားပြီစိုက်ပြီဆိုလို့ရှင်သုဘုဂ္ဂကဝိပါဒနာကုကျင်နေဆိုလို့ရှင်တော့ဘယ်လိုလုပ်မလဲနော်အေဝန္ဒိဖတ်တဲ့သရုတ်ကပိစကေဇာနောပဏိတဘေကုမန္လကနာဝုဝတ္တနာဝတ္တေနကမထာနာဝုဝတ္တေတဝါပါရိသုတ်တိမ္ပ
Namarubam vavotabedava vipadana bhatabedi. How do you say that? Then, ito, ita, ikaya nupadana bhavana gamata ayana nipata sroka visake zano kisi abhija sroka zambisaka zanshito. Eko yogi hanhi talakana vivotana vadena vipadana medo yaswa abhya gamatana gamatanga vodetava dovasi yue. Parindaudin ariya bhogo padu gama yajin yaujinga aloji do yoga vasra bhogodi. Trivazana thosango belhe pensa hagarehi namyodo achenya dhokin. Vadiva ngadam jura, no? Vadibada vadiva yodhi asyako bhaguna lila adhiko katava jive. Namarubhan nani yoga vavathu bedva pensa phantayve. Vipadana vipadana nyango patha pedi chise ee. Nalakana suraka bhajwara le. Loga bhyoga bivi. Nalakana suraka vipadana. And isa duka anada lakana yiddham dhango kongso panchang madara ko. Nalakana. Vipadana suraka me. Paridodhi suraka ho. Tari nalakana vipadana paridodhi. Di asin dhose anabana lungangwenga gujine sruti mphaluwa mle. No? Nayo Bansha Panda Bida Vipadana Nyakiyam Jusa Vahar Dilu Dujuk Jusa Pelu Jusa Yamane Tohi Dhamma Padita Uthaya Adada Padada Nantamudiyo Karasa Kayosa Sejinsa Padati Tohdo Yoga Vasra Bogodi Dhamma Padita Anabana Zandama Bama Uthaya Thaywe Karasa Kayosa Karasa Kayati Lakam Sejinsa Sejinsa Lakam Adada Padada Na Adada Padada Do'i Adada badada na adada badada ho koso adya wunle twale do yi. Tamuri o chi chyong diya di. Iti ito badadi chule yi. Karasa gaya suraka bhagira le. Buddha yo ubhadayo. Loka simbhi di. No? Karasa gaya suraka buddha yo ubhadayo. Buddha yo le ubhadayo bongle lo chi. Yonasa chepa kumudhavga kumhara. Kansi Udu Ahara Khore Ajaudiya Liva Jamsi Bondi De Yungnase Chepa Go Karasa Gaya Khore. No? Ayo, Anabana Go Vinle Dvali Go Kisi Da De Ajaudiya Riha Varila Lumi Karasa Gaya Ye Seik Sinakuba. Ayo, Karasa Gaya Ne Seiko Sambi Chua. Pane Dula Lumi Ye No? Pabaya Bho Pabaya Dhamma Go. No? Pabaya Dhamma Da Uga Bhalo Gale. Yadhahi Gamara Gakariya Dhamma Manaya. Padadinsa puritanda sadinsa vayama padesa vatotinsaradi. Pabedama, ho ne yongbo. Arishna kuye tuye longla bhyoga. Ho go swajinsore longla bhyoga. Arishdongo go aswabhyo bhiro. Le kapona. Arishbongsa daime eva meva kayensa sadinsa padesa adada bhagata. Arishbongsa daime karasa kayane adite dina go aswabhyo bhiro vile twali. Tato adhata bada desa kayensa rupandi se desa dana yoda dhamisa arupandi vavutapedi. Ari nauma topo kuka paluam na. Adhata bada desa adhata bada dahu koso adde yodhyato kolakao. Kayensa grasa kaya kolakao rupandi yohuye. Se desa se kolakao dana yoda dhamisa. Kose nye sentwa yue nidare. Yada dhaitiya sudo kolakao arupandi nandiya huye vavutapedi bansha pada yi. Wili Dvali ye, Graza Gaya lo khosu adde yunase chupa. Erari goro yodhiyah. Saike, saine shenire sridhi jicharo nandiyah dhilo pancha fada ba. Dhilo, saika bhasi lelo miro, adda shure se. Ay, adda shure se, adda go shuze dade se. Pese jilelo mayeno, hariya hudu go, pidwabi sipo nire, siten siten di, sirza yogo, sisi naina. Huh?
အဲ့ဒီဟုတ်တော့ဘုရားပြည့်ဖြစ်ပေါ်နေတဲ့စိတ်ကြီးထဲမှာကုသိုလ်ဆောလဲကုသိုလ်ဆောဝိသိစိတ်အစဉ်နေလဲပါတယ်အကုသိုလ်ဆောဝိသိစိတ်အစဉ်နေလဲပါတယ်အဲ့ဒီစိတ်အကုန်လုံးပဲဒေသနာဆိုတာယူဆတတ်လို့ဆိုတာကျတော့နန္တရားဒီအကုန်လုံးယုတ်ရားဒီလဲအကုန်လုံးတော့ကရဇကာယလို့ပြောလိုက်တော့ယုံနာအလုံးကုန်သွားပါတယ်အဲ့ဒီမှာဥစ္စေလို့အတက်ကိုရှုံမှုစိတ်ဓာတ်ရုပ်ကိုမဖြစ်စေ
ကျန်တဲ့စိတ်တွေကတော့အကုန်လုံးစိတ္တဇယုတ်ကိုမဖြစ်စေနိုင်ဘူး။ကျန်တဲ့စိတ်တွေကတော့အကုန်လုံးစိတ္တဇယုတ်ကိုဖြစ်စေနိုင်တဲ့အစွမ်းအားရှိတယ်။အဲ့ဒီစိတ္တဇယုတ်တွေထဲမှာဒီအတ္တတာပတ္တတာဝင်လေကလေးလေပါပါတော့နော်။ဒါကြောင့်ဤတဲ့လိုက်တာကအာနာပါနဖြစ်ပေမဲ့လို့နာယုတ်ကိုပိုင်းခြားမှတ်တတ်တဲ့အပိုင်းမှာယုတ်နာနေအာလုံးကုန်သွားဦးတာကုန်သွားပြီ။ဟုတ်တယ်မလား။ကဲယုတ်
ဆိုတာကဘာရီဆိုတာကိုအသေးစိတ်ရှင်းထားပြီးဖြစ်ပါတယ်ဆိုပြီးတော့ဒီမှာအထက်ကရာကရေးထားတယ်နော်နောက်ပိုင်းမှာဝိသုဒ္ဓိမအထက်ကရာဒုတိယဘက်မှာပါလိုက်နော်ဧဝနမရူပဝဝထပိတဝတ္တပစ္စယပရိယေတတိဟောဧဝဤတော်လျှင်နမရူပနံယောဂဝဝထပိတဝပိုင်းခြားမှန်တ၍တတ္တသောနံယုတ်ဤပစ္စယအကြောင်းတရားကိုပရိယေတတိကြားဖွယ်ဤနန္နေယုတ်ပိုင်းခြားမှန်တပြီးပြီဆိုတော့ကျင်တော့ဘာလို့ရမလဲထိုနန္နေယုတ်တို့ရဲ့အကြောင်းတရားကိုကြားဖွယ်ရပရိယေတ္တောသာနန္ဒိတဝတိတုပိအတ္တုနမရူပတ္တဘုဒ္ဓံအရဗ္ဗကင်္ခဝိရတိဝိတရတိပရိယေတ္တောသံကြားဖွယ်ခဲ့သည့်ရှိတော်ကနန္ထိုအကြောင်းတရားကိုဒိဋ္ဌိဝတ်သိမြင်ခဲ့သည့်ရှိတော်ဤသူပိအတ္တုအတိတ်၎င်းပိစုံပါဟုခေါ်ဆိုအပ်တဲ့ကာလသုံးပါးတို့၌လည်းပဲနမရူပတ္တနံယောဤဘုဒ္ဓံရှင်းချင်းကိုအာရဗ္ဗအကြောင်းပြု၍ကျင်ခံသောလောသောလောတွေ့တော့ယုံမှချင်းကျင်ခဝုစိကိစ္စတရားကိုဝိတရတိတော်လာလွန်မြောက်၍သွားနိုင်ပြီ။အကြောင်းတရားတွေကိုလိုက်ပြီးကြာခွေလိုက်တဲ့အချိန်ခါမှာကြာခွေလို့သာတွားပြီးတွေ့ပါသည်။မတွေ့ဘဲနဲ့ကျင်ခခေါ်တဲ့ယုံမှတန်တရားကြောက်ပါမလား။မကြောက်ဘူး။ကြာခွေလိုက်တဲ့အချိန်ခါမှာနာယုတ်တို့ရဲ့ဖြစ်ကြောင်းဖြစ်ပေါ်စေတတ်တဲ့အကြောင်းရင်းတွေကိုတွားပြီးတွေ့ပြီးဆိုရင်ဟုတ်တယ်မလား။ဘယ်လိုဘာဖြစ်မလဲ။နံပြင်းစီအထောအကြောင်းတရားကိုဒိဋ္ဌဝါတုမြင်သည်ဖြစ်၍တိတုပိအတ္တသို့သုံးမသောကာလတော်၌လည်းပဲနာမရူပသဏ္ဍာန်ယောဤပုဋ္ဌိဖြစ်ခြင်းသောဘောကိုအရဗ္ဗအကြောင်းပြု၍အကြောင်းတရားတွေကိုအစွဲပြုပြီးအကျွံ့ယုံနေနန္ဒီဖြစ်ပေါ်နေပုံအချင်းရာကိုသွားပြီးတော့မြင်ပြီဆိုရင်ကျင်ခံသောလောသောလောတွေ့တော်ယုံမှချင်းကျင်ခဝိသိကိစ္စတရားကိုဝိတရတိတော်လလွန်မြောက်၍သွားနိုင်ပေ၏ဒုလန်းဒုလောတွေ့တော့ယုံမှနေတဲ့ဝိသကိစ္စတရားကိုကျော်လန်းလွန်မြောက်ပြီးတော့သွားနိုင်တယ်။သွားနိုင်တဲ့အခါကျတော့မဖြစ်နဲ့ဝိဒိဏကျင်ခောကလပသမတနာဝဒိဏတိလက္ခဏာအရောဖြစ်တော်ဥရိယဗျာဥပဒနာယပုဗ္ဗဘာကေဥပ္ပန္နဩဘာသာတယောတတဝိပတနုပကိလေတိပဟာယဥပကိလေသာဝိမုဒ္ဓံပฏิပဒာညာဏပฏิပဒာညာဏမေကောတိဝဝတဖြစ်တော်ဥရိယပဟာယမြင်္ဂလုပဒနာပတ္တဝနိရန္တရမြင်္ဂလုပဒနိတဝေယတော်ဥပတိတေသုသဗ္ဗသင်္ခါရေသုနိဗ္ဗိဒံတော်ဝိရိယဇံတော်ဝိမုဇံတော်ယထကမိနသတ္တရောအရိယမေကေပပုနိတဝါရထဖလေပဋိဋ္ဌိပဋိဋ္ဌာယဣကုဏဝိတတိဝေရတပိသဝခဏညာတပရိယန္တံပတ္တောသေဒီဝကတလောကတဧကတ္တိနိယောဟောတိရထဖို့အတိဖွင့်လိုက်တယ်သူတော်လေးပဲနော်ဘယ်လိုပြောလဲဝိဒိဏကင်ခောကြော်လွတ်လွမြောက်အပ်ပြီးတော့ဒုလိုဒုလိုတွေ့တော့ယုံမှချင်းဝိသိကိစ္စတရားရှိတတ်သူသည်ဒုလိုတနည်းဝိဒိဏကင်ခောဒုလိုဒုလိုတွေ့တော့ယုံမှချင်းဝိသိကိစ္စတရားကိုကြော်လွတ်လွမြောက်ရပြီးတဲ့ပုဂ္ဂိုလ်သည်ကလမ္မသမ္မတနာဝတိဏကလဘသမ္မတနာနီးဤအစွမ်းအဖြင့်ကလဘသမ္မတနာနီးရဲ့အစွမ်းအဖြင့်နော်ကလဘသမ္မတနာနီးရဲ့အစွမ်းအဖြစ်ဆိုဘာကိုကလဘသမ္မတနာခေါ်တဲ့ဆိုတာကိုဒီကဆရာတော်ကရှင်းထားပါတယ်နော်ဝိသုဒ္ဓိမေမဟာလီကပထမအတွက်စာမျက်နှာ330နဲ့ခေါ်မှာနော်ဉာဏ်ပစ္စေရူပအတိတနာဂတပစ္စုပ္ပန္နံဒီအာတိနိယဘောဓံကလဘသမ္မတနာဟောဘုရားရှင်ကအနတ္တလက္ခဏာသုတ်တန်စတဲ့ထောထောသုတ်တန်ဒီမှာနော်ပိဋကဝေပြီ၅ဥဒ္ဒုကိုဆိုကြဆိုနော်ဥပမာအနေနဲ့
မိစ္ဆဝကိငါဟုတော့ကိုမြတ်စွာဘုရားကပထမအကျိုးစွာဘာမေးလဲယုတ်တရားဒီနိစ္စလားအနိစ္စလားလို့မေးတယ်အနိစ္စပါဘုရားလို့ရှိကြအနိစ္စမှန်တဲ့ယုတ်တရားဒီဒုက္ခလားဒုက္ခလားလို့တဖန်ထပ်ပြီးမေးတော့ဒုက္ခပါဘုရားလို့ရှိကြအနိစ္စလည်းမှန်တယ်ဒုက္ခလည်းမှန်တယ်ဖောက်ပြန်ပျက်စီးတတ်တဲ့ဝိပရိနာမဓမ္မလည်းမှန်နေတဲ့ဒီယုတ်တရားကိုငါပဲငါဟာပဲငါရဲ့အတ္တပဲလို့သူတင်မှမလားမေးတော့လေမရှိတဲ့ပါကြောင့်ဆယ်ယောက်ခါကြဝေဒနာဒိနာသင်္ခါရဝိညာဉ်တွေမှာလည်းပုံစံတူပဲမြတ်စွာဘုရားကမေးတယ်ပုံစံတူပဲပြစ္ဆဝကိငါတို့ကလည်းရှိကြအဲ့ဒီအမေးအခြေကြီးတဲ့အချိန်ခါကျတော့မြတ်စွာဘုရားကဝိပဿနာကျုပ်ကိုသင်ပေးတယ်ဘယ်လိုသင်ပေးလဲသတ္တမတိဟာဘိကဝေယံကိစီရူပံဒိဋ္ဌာနာကတပိစ္ဆုပန္နံဣဇ္ဇတံဝဘိတံဝဩဒရိကံဝသုခုမဝဟိနဝပဏိတံဝယံတုရေတတိဒေဝတ္တဘရူပံနေတမမနိသောဟမသမိနာမိသောအတ္တတိဧဝပိတံယထဘူတံတမပညာယဓတပံသိခဝေစေတယံတို့တတမထိုကဲ့သို့ခန္ဓာငါးပါးသည်အနိစ္စဒုက္ခအနတ္တဖြစ်ပေါ်၍နေခြင်းကြောင့်ဒုမေတင်စေတတို့သည်ဤဟဤသန္တရောများအတွေ့၌အတ္တိဒါနကတပိစ္ဆုပန္နအတ္တိနာကပိစ္ဆုပန်ဖြစ်သောယံခြင်းစီရူပအလုံးစုံသောယုတ်တရားဒီ၎င်းဣဇ္ဇတံဝဣဇ္ဇတမုဏိဖြစ်သောဗိဓဝါဗိဓမုဏိဖြစ်သောယံတိစီရူပံအလုံးစုံသောယုတ်တရားတိ၎င်းဟောလာရိကဝါယောဟိဉ္ဇဏံဤမုဏိဖြစ်သောသုကုမဝတိဝေလိညတိမုဏိဖြစ်သောယံတိစုပံအလုံးစုံသောယုတ်တရားတိ၎င်းဤနံဝါယုတ်ညံဤမုဏိဖြစ်သောပဏိတဝါမောမြတ်တိမုဏိဖြစ်သောယံတိစီရူပံအလုံးစုံသောယုတ်တရားတိ၎င်းဒုရေဝါဝေဒီမုဏိဖြစ်သောတဏိကေဝနီးဤမုဏိဖြစ်သောယံတိစီရူပံအလုံးစုံသောယုတ်တရားတိ၎င်းအဋ္ဌိရှိကြ၏ဣတံတဗံဤအလုံးစုံသောယုတ်တရားကိုဣတံဤယုတ်တရားဒီကနမမငါနမမငါရဲ့ဥစ္စာမဟုတ်ဣသောဤယုတ်တရားဒီကနဟမတမိငါမဟုတ်ဣသောဤယုတ်တရားဒီကနမေအတ္တငါဤအတ္တမဟုတ်ဤတိဤသောယထာဘုဒ္ဓံမဟုတ်မပြဟုတ်တိုင်းမှန်စွာမမပညာယယုတ်တုံယုတ်ခေနန္တုံနံခေဖြုတ်ခွဲဖောက်ထွင်းဝိပဿနာညာလင်းတတ်ဖြင့်ဒတဗံရှုပသောတ